နေအေရောချိန်နဲ့သာရရှင်သည်ထိုဥယျင်တို့လာဖျားမျက်မှောက်ရောက်လာတယ်ဖျားရဲ့အကျိရှုကြွလာတယ်ဖျားရဲ့မျက်မှောက်တော်နေတော့ကဖျားထင်ရှားတယ်အဲ့ဒီထင်ရှားခြင်းဟာစာရန်လာဖို့အတွက်အစည်းအသားဖြစ်စီအဲ့ဒီမျက်မှောက်လဲခွာရောဘသူရောက်လာလဲမာနဲ့ရောက်လာတယ်ဒီကမောတို့ကျွန်တော်တို့ဘုရားတက်တာထဲမှာဖျားမျက်မှောက်တော်ဆိုတာအမြဲတမ်းတတမှတ်ခံစားမယ့်အရာမဟုတ်ဘူးဖျားမျက်နှာလွှဲတဲ့အချိန်လဲရှိမှာပဲတို့တော့ဖျားတင့်အထဲမှာထည့်ထားပြီးတဲ့ဖျားရဲ့အနှစ်သာရကတော့အမြဲတမ်းတတမှတ်ထဲရှိမျက်မှောက်တော်ကတော့အမြဲတမ်းတတမှတ်ထဲရှိဖို့မတိချဘူးအာရံကိုဖျားမျက်နှာလွှဲတဲ့အချိန်ရှိတယ်ဧဝကိုဖျားမျက်နှာလွှဲတဲ့အချိန်ရှိတယ်လို့ယောသက်ကိုဖျားမျက်နှာလွှဲတဲ့အချိန်ရှိတယ်လို့ယေရှုကိုလည်းဖျားမျက်နှာလွှဲတဲ့အချိန်ရှိတယ်အဲ့ဒီမျက်နှာလွှဲခြင်းဒီတစ်ဖက်ကကြည့်ရင်တင့်ကိုလုံခြုံစေဖို့ဖြစ်တယ်လို့တစ်ဖက်ကနေကြည့်ရင်တင့်ကိုအဲ့ဒီစုံစမ်းခြင်းထဲမှာကြီးထွားရင်ကျက်စေဖို့ဖြစ်တယ်ယောသက်ကအဲ့ဒီအချိန်မှာမျက်နှာတော်ကိုလိုက်မရှာဘူးဖျားစကားကိုပဲဆွဲလိုက်ဖျားစကားကိုပဲဆွဲလိုက်ဘာကြောင့်လဲဖျားစကားမှာဖျားမျက်နှာသာရှိပြီလားအာမင်ဖျားစကားထဲမှာဖျားအလိုတော်ရှိပြီးသားဖျားစကားထဲမှာဖျားဖြစ်ခြင်းတဲ့ရည်ရွယ်ချက်ရှိပြီးသားဖြစ်တဲ့အခါမှာယောသက်ကသူ့ကိုဖျားတခင်ပေးထားတဲ့ဗျာဒိတ်တော်ကိုပဲဆွဲလန်းတယ်။ဒီနေ့ကျွန်တော်တို့ဘုရားသက်တာထဲမှာဖျားတခင်ကယ်ပါအောင်ခဏထားတင်းနဲ့ကျွန်တော်မစားရဆိုတဲ့စကားကိုသဘောတူဖို့နံပါတ်1အရေးကြီးတယ်။ဖျားစကားရှိလျက်နဲ့ဖျားစကားကိုတော့ဝန်မခံပဲကိုတော်ကယ်ပါအောင်လုပ်နေခြင်းဟာဖျားပေးထားတဲ့အဖြေကိုကျွန်တော်တို့မသုံးဘဲနဲ့ဖျားကိုလိုက်ရှာနေတာသူလေ။ဖျားစကားထဲမှာဖျားရဲ့မဆာခြင်းရှိပြီးသားဖြစ်တယ်။ဖျားစကားထဲမှာဖျားရဲ့ဆန္ဒရှိပြီးသားဖြစ်တယ်။ဖျားစကားထဲမှာလွတ်မြောက်အောင်လမ်းကရှိပြီးသားဖြစ်တဲ့အခါမှာအာဒံနဲ့ဧဝကမျက်မှောက်တော်ကိုလိုက်ရှာရမှာမဟုတ်ဖျားစကားမှာပြန်တည်ရမယ်။ယောသက်ကိုရှင်ဘုရင်ဖြစ်ဖို့ဖျားတခင်ကြံစီရည်ရွယ်ထားတယ်လို့တင့်ကိုခရစ်တော်နဲ့တညီတဏ္ဍာန်ဖြစ်ဖို့ဖျားတခင်ကြံစီရည်ရွယ်ထားတယ်။တိုးတော်လည်းအဲ့ဒီပန်းတိုင်ကိုမရောက်သေးခင်ဒီဆက်ကြားထဲမှာယောသက်လိုမျိုး negative favor တွေတင်နေကျွန်တော်ရင်ဆိုင်ရတဲ့အချိန်မှာဖျားရခင်တိတ်ဆိတ်စွာနေတယ်။ဖျားရခင်စကားမပြောဘူး။ဖျားရခင်လာမထင်ရှားဘူး။ဖျားရခင်လာပြီးမဖွင့်ပြ။အာဗြဟံလိုမျိုးနော်စပြည့်ရည်တွေမုတ်တွေမလာတဲ့အချိန်တွေလည်းရှိနိုင်တယ်။ဒါပေမဲ့နော်ဖျညုံမောရအဲ့ဒါဖျားရခင်မျက်နှာလွှဲထား။ဖျားရခင်မျက်နှာလွှဲတဲ့အချိန်မှာသင်ဟာကြီးစွာသောနောက်ဆက်ခြင်းနဲ့ခင်ရ။ဒီအချိန်မှာကျွန်တော်တို့ဘယ်လိုဖြည့်ရှင်းကြမလဲ။ညုံမောရအသင်းတော်ဆိုတာဖျားရခင်တင့်ကိုပေးထားတဲ့ favor တစ်မျိုးဖြစ်တယ်။မြစ်ကြီးစွာသောချီးမြှောက်ခြင်းကိုပြင်ဆင်ထားလေလေယံသူကကျွန်တော်တို့ကိုကြီးစွာနောက်ဆက်လေလေပဲကြီးစွာသောဖခင်ရဲ့ဂယုစိုက်ခြင်းကိုခံရလေလေကြီးစွာသောစုံစမ်းခြင်းကိုကျွန်တော်တို့တွေ့ရစီရရှိတယ်ဒါကြောင့်ဖခင်ကကျွန်တော်တို့ကိုအကာအကွယ်ပေးဖို့ကျွန်တော်တို့ကိုကျေးဇူးပြုဖို့တခါတရံမှာဘဝမှာဘာပြန်လုပ်ရတယ်လဲဆိုရင်မျက်နှာပြန်လွှဲရမျက်နှာလွှဲရဆိုတာဆွန့်ပစ်တာတော့မဟုတ်ဘူးဖျားတင့်ကိုမျက်နှာလွှဲတယ်ဆိုတာတင့်ကိုဥပ္ပခါပြုတ်လိုက်ပြီးမှမျက်နှာလွှဲခဲ့ပြစ်နင့်ဟာနေဖြစ်ချင်ရာဖြစ်ဒီလိုစွန့်ပစ်တာမဟုတ်ဘဲနဲ့ဖျားရဲ့ဂယုစိုက်ခြင်းအာယုစိုက်ခြင်းတင့်ပေါ်မှာအမြဲတမ်းတတ်သမတ်တဲ့အများကြီးတက်ရောက်နေလို့ရှင်ယံသူရဲ့နောက်ဆက်ခြင်းဟာတင့်ပြင်းစွာခံစားရစရာရှိတဲ့အခါမှာဖျားကတင့်ကိုဗာပြန်လောက်ရလဲဆိုရင်မျက်နှာလွှဲရတဲ့အချိန်တွေရှိတယ်တင့်ထဲကခရစ်တော်ဟာတင့်ထဲမှာယနေ့လျော့ဝှက်စွာအလုပ်လုပ်နေတော့ဖျားရဲ့အေဂျင့်ဖြစ်တယ်ဖျားရဲ့မျက်နာကိုရှာတယ်ဆိုတာအလိုတော်ကိုရှာဖွေတာအလိုတော်ရှိတဲ့အရာဘာလဲဆိုတာကျွန်တော်တို့ဘဝမှာပြန်ပြီးမှစိတ်နှလုံးလှည့်ခြင်းဒီအဲ့ဒါဘာလဲဆိုရင်ဖျားရဲ့မျက်နာကိုကျွန်တော်တို့ရှာခြင်းဖြစ်တယ်ဖျားရဲ့မျက်နှာသာပေးခြင်းဘယ်သူမှမခံစားတဲ့အရာကိုကကြီးစုတော်ထဲမှာခံစားရရင်ကျွန်တော်တို့ကဖျားရဲ့မျက်နှာသာလို့ကျွန်တော်တို့ယူမှတ်လေးရှိတယ်ဟုတ်မတွေ့ကြုံရဘူးဘယ်သူမှမပိုင်ဆိုင်ရဘူးဘယ်သူမှမရရှိတဲ့အခွင့်အရေးမျိုးကိုကိုယ်ကဘဝမှာခံစားရတယ်ဆိုရင်ဒါကိုဖခင်ရဲ့မျက်နှာသာပေးခြင်းလို့ကျွန်တော်တို့မြင်မှတ်လို့ရှိတယ်။ဟုတ်ပါတယ်။များစွာသောညီအကိုတွေရှိတဲ့ထဲမှာယောသက်လိုလူကအိမ်မက်ရတယ်ဖခင်ရဲ့မျက်နှာသာဖြစ်တယ်။များစွာသောယုတ်တုကိုးကွယ်တဲ့သူတွေရှိတဲ့ထဲမှာအာဗြံကခေါ်ခြင်းခံရတယ်။ဒါကဖခင်ရဲ့မျက်နှာသာဖြစ်တယ်။ဖခင်ရဲ့ favor လို့ခေါ်တယ်။ကျွန်တော်ဖခင်ရဲ့ favor လို့ပြောရင်သူများတွေတော့ခံစားရခြင်းမှခံစားရမယ်။အဲ့ဒီအခွင့်အရေးကိုဖခင်ကကိုယ့်ကိုပေးတာမျိုးကျေးဇူးတော်ထဲမှာကျွန်တော်ကိုခံစားစီတဲ့အခါမှာဖခင်ရဲ့မျက်နှာသာအဖြစ်ကျွန်တော်တို့ဘဝမှာတွေ့ကြုံရတဲ့အရာတွေရှိတယ်။ဆိုတော့ဒီဖခင်ရဲ့မျက်နှာသာလို့ပြောတဲ့အခါမှာဒီနေရာမှာနံပါတ်1အနေနဲ့ကျွန်တော်တို့ပိုင်းခြားရမယ့်အရာကမျက်နှာသာလို့ပြောရင် positive ရှိတယ် negative ရှိတယ်။အပေါင်းလက္ခဏာဆန်တဲ့မျက်နှာသာရှိတယ်လို့အနုတ်လက္ခဏာနဲ့မျက်နှာသာလည်းရှိတယ်။ယောသက်ကိုဖခင်ကအိမ်မက်နဲ့ယူပါယုံပေးတယ်။ရှင်ဘုရင်ဖြစ်စေတယ်။နော်
တင်းကြီးအကိုတွေဟာတင့်ကိုမလိုရမယ်။ဥချပြဝေးရလိမ့်မယ်။ရှင်ဘရင်နဲ့ဆိုင်တဲ့အိမ်မက်ရှင်ဘရင်နဲ့ဆိုင်တဲ့ယူပါယုံရှင်ဘရင်နဲ့ဆိုင်တဲ့အငန်းတာဖွင့်ပြခြင်းခံရတာဟာဖယားတခင်သူ့ကိုရွေးချယ်ခြင်းလည်းဖြစ်တယ်လို့ဖယားသူ့ကိုမျက်နှာသာပေးခြင်းဖြစ်တယ်။ဒါက positive မျက်နှာသာနော် positive favor လို့ကျွန်တော်တို့နားလည်ရ။သို့တော်လည်းတပြိုင်တည်းထဲမှာအဲ့ဒီ positive favor ကိုရတဲ့ယောသက်ရဲ့အသက်တာမှာ negative favor လည်းရ။အဲ့ဒါကဘာလဲဆိုရင်ဘဒူးမှမကြုံရတဲ့ဆံဝဲကိုကြုံရဘဒူးမှမခံရတဲ့စစ်စေးခြင်းနဲ့ဘဒူးမှမခံရတဲ့ဆင်းရဲဒုက္ခကိုသူကတပြိုင်တည်းထဲရွေးချယ်ရနော်ဖခင်ကသူ့ကိုအိမ်မက်ပေးတာဘယင်ဖြစ်ဖို့ဒါကအိမ်မတန်လှပတဲ့ကောင်းမွန်တဲ့ယူပါယုံဖြစ်ပေမဲ့တစ်ဖက်မှာအဲ့ဒီအိမ်မက်ကိုရတဲ့နေ့ကနေစပြီးသူ့မှာတရရမအစင်မပြေတော့အဲ့ဒီအိမ်မက်ကိုစပြီးတက်တဲ့ခံတဲ့နေ့ကနေစပြီးညီအကိုချင်းမုန်းတယ်ညီအကိုချင်းအနိုင်ကျင့်တယ်ညီအကိုချင်းသူ့ကိုနော်ဥပ္ပခါပြုခြင်းတွေရင်ဆိုင်ရတယ်ညီအကိုချင်းသူ့ကိုရောင်းစားတာတွေခံရတယ်ကျင်းတဲ့ချတာတွေခံရတယ်ဆိုတော့ညီကောင်တို့ဖခင်ရဲ့ favor နဲ့ပတ်သက်လာရင်ဖခင်ရဲ့မျက်နှာသာပေးခြင်းနဲ့ပတ်သက်လာရင်ကျွန်တော်တို့ဘုရားမှာနှမျိုးရှိတယ်ဆိုတာနားလည်ရတယ်တင့်ဟာယေရှုခရစ်ထဲမှာဖခင်တခင်ခေါ်ထားခြင်းဒီတင့်ကိုဖခင်ကထာဝရမျက်နှာသာပေးဖို့ဖြစ်တယ်ဖခင်ရဲ့ဂရုစိုက်ခြင်းထဲမှာဖခင်ရဲ့ကျေးဇူးတော်ထဲမှာဖခင်ကတင့်ကိုထာဝရရွေးနှုတ်ခြင်းကျေးဇူးကိုခံစားစေရုံမျှမကဘူးဖခင်ရဲ့အမွေတော်အဖြစ်ဖခင်ကကျွန်တော်တို့ကိုတားအရာကိုပေးထားဒါအင်မတန်လှပကောင်းမွန်တဲ့ဖခင်ရဲ့ favor ဖြစ်တယ်။သို့တော်လည်းကျွန်တော်တို့ဘုရားအသက်တာထဲမှာအဲ့ဒီ negative favor တခုရှိတယ်။ဘာလဲခရစ်တော်ကိုဆက်ဆံခြင်းကြောင့်ခရစ်တော်ကိုရွေးချယ်ခြင်းကြောင့်ခရစ်တော်ဤတရားထဲမှာအသက်ရှင်ဖို့တင်တဲ့ကျွန်တော်ရွေးချယ်ဆုံးဖြတ်ရင်ဘယ်သူမှမခံရတဲ့ဆင်းရဲဒုက္ခကိုတင်တဲ့ကျွန်တော်ခံရစရာရှိတယ်။ဘယ်သူမှမခံရတဲ့ပြစ်ပယ်ခြင်းကိုတင်တဲ့ကျွန်တော်ခံရစရာရှိတယ်။အဲ့တော့ဖခင်ခေါ်ခြင်းတော့ကိုလိုက်တဲ့ယောသက်ဟာညီအကိုရဲ့ညှိပယ်ခြင်းခံရတယ်။ negative နဲ့ဆိုင်တဲ့နော်ဆန့်ကျင်ဘက်ပြုခြင်းတွေခံစားရတယ်။အာဗြဟံရဲ့အမျိုးဣသရေလအမျိုးယာကုပ်ရဲ့အမျိုးကျွန်တော်တို့ကြည့်မယ်ဆိုလို့ရှိရင်သူတို့ကကောင်းကြီးမင်္ဂလာဖြစ်လူမျိုးကြီးဖြစ်ဉာဏ်ပညာနဲ့ပြည့်စုံတဲ့ကြွယ်ဝချမ်းသာခြင်းဆိုင်ရာမှာဣသရေလလူမျိုးတွေဟာ top 10နဲ့ပါရှိတယ်။ဉာဏ်ပညာနဲ့ထူးချွန်တဲ့လက်နက်ပဲထုတ်မလားစီးပွားရေးပဲလုပ်မလားစိုက်ပျိုးရေးလုပ်မလားသူတို့ကကန္နာရကြီးထဲမှာနော်အသီးအနှံတွေကိုဖြစ်ထွန်းအောင်လုပ်ပြီးမြန်မာပြည်ကနေပဲဣသရေလကိုပညာတော်သင်တော်ပြီးဆက်ပြီးနီးပညာတွေတော်ပြန်ယူရအဲ့တော့ဘာနားလဲရလဲဆိုရင်သူတို့က favor ရတဲ့အခါမှာတကဘာလုံးမှာရှိတဲ့တခြားလူမျိုးတွေကသူတို့ကိုမုန်းခေတ္တလာဆိုတဲ့ပုံကိုဆိုရင်မုန်းလို့ကိုနော်ဒီလူမျိုးကိုအမြင့်ဖြတ်ချင်တာခေတ်ဆက်ဆက်ပါပဲဟာမန်ဆိုလဲဂျူးသားတွေကိုမျိုးတုံးအောင်လုပ်လိုက်ချင်တာခေတ္တလာဆိုလဲဒီလူမျိုးကိုမလုပ်ချင်အပြစ်ချင်တာအစိတ်ခတ်တပ်လိုက်တဲ့တန်ပေါင်းများစွာဒါတွေအားလုံးဒီ negative favor ဖြစ်တယ်။တင့်ကိုဖခင်က positive favor ပေးရင်တစ်ဖက်မှာ negative favor လဲကျွန်တော်တို့ဘဝမှာတွေ့ကြုံရင်ဆိုင်ရစရာရှိတယ်။ဒါကြောင့်ဖခင်ကကျွန်တော်တို့ကိုကျေးဇူးပြုပေးမဲ့လဲတစ်ဖက်မှာဖခင်ကဗာပြန်လို့ရလဲဆိုရင်အဲ့ဒီ negative favor တွေကိုတင်တဲ့ကျွန်တော်ပြင်းစွာမခံရဖို့အတွက်ဖခင်ကပြန်ပြီးမျက်နှာလွှဲရပြန်မျက်နှာသာနဲ့မျက်နှာလွှဲတာလေးနည်းနည်းလေးဆက်ဆက်တယ်နော်ကိုပေါ်မှာဖခင်က favor ပေးလေလေယန်သူကကျွန်တော်တို့ကိုအမြင်ကက်လေလေပဲကိုကိုဖခင်ကကြီးစွာသောချီးမြှောက်ခြင်းကိုပြင်ဆင်ထားလေလေယန်သူကကျွန်တော်တို့ကိုကြီးစွာနောက်ဆက်လေလေပဲကြီးစွာသောဖခင်ရဲ့ဂရုစိုက်ခြင်းကိုခံရလေလေကြီးစွာသောစုံစမ်းခြင်းကိုကျွန်တော်တို့တွေ့ရစီရရှိတယ်ဒါကြောင့်ဖခင်ကကျွန်တော်တို့ကိုအကာအကွယ်ပေးဖို့ကျွန်တော်တို့ကိုကျေးဇူးပြုဖို့တခါတရံမှာဘဝမှာဘာပြန်လို့ရတယ်လဲဆိုရင်မျက်နှာပြန်လွှဲရမျက်နာလွဲတယ်ဆိုတာဆွန့်ပစ်တာတော့မဟုတ်ဘူး။ဖခင်တင့်ကိုမျက်နာလွဲတယ်ဆိုတာတင့်ကိုဥပ္ပခါပြုလိုက်ပြီးမှမျက်နာလွဲခဲပြစ်နဲ့ဟာနေဖြစ်ချင်ရဖြစ်ဒီလိုဆွန့်ပစ်တာမဟုတ်ဘဲနဲ့ဖခင်ရဲ့ဂရုစိုက်ခြင်းအာယုံစိုက်ခြင်းတင့်ပေါ်မှာအမြဲတမ်းတတ်သမှတ်တဲ့အများကြီးတက်ရောက်နေလို့ရှိရင်ယန်သူရဲ့နောက်ဆက်ခြင်းဟာတင့်ပြင်းစွာခံစားရစရာရှိတဲ့အခါမှာဖခင်ကတင့်ကိုဗာပြန်လို့ရလဲဆိုရင်မျက်နာလွဲရတဲ့အချိန်တွေရှိတယ်။ဖခင်ရဲ့မျက်နာလွဲခြင်းလို့ပြောရင်အကြောင်းအရာ၃ခုရှိတယ်နဘတဲ့တဲ့ချက်ဖခင်ရဲ့မျက်နာလွဲခြင်းအကြောင်းကတော့ဗာလဲဆိုလို့ရှင်ဖခင်ကဒုစရိုက်ပြုသောကြောင့်မျက်နာလွဲတာရှိတယ်အပြစ်ရှိသောသူကိုဖခင်တခင်မျက်နာလွဲတယ်နော်ဘဒူပဲဝါမမဟုတ်အပြစ်ရှိရင်ဖခင်ကအပြစ်ကိုယွံမုံသောကြောင့်ဖခင်သည်ဒုစရိုက်ပြုသောသူတို့ကိုဖခင်မျက်နာလွဲတယ်ဣသရေလတိုင်းမှာလည်းကျွန်တော်တွေ့ရသလိုအာဒံနဲ့ဧဝအကြောင်းအရာကိုပဲကြည့်ကြည့်ဣသရေလတိုင်းကိုပဲကြည့်ကြည့်နောက်ဆုံးကုန်ကုန်ပြောမယ်ယေရှုကိုပဲကြည့်ကြည့်လောကကားတိုင်းပေါ်မှာယေရှုဟာအပြစ်သားဖြစ်သွားတဲ့အခါမှာဖခင်ရဲ့မျက်နှာလွဲခြင်းကိုခံရတာပဲဆိုတော့ဖခင်ဟာအပြစ်ကိုယွံမုန်းတဲ့အတွက်
ဖျားစကားကိုလွန်ကျူးတဲ့အာဒံနဲ့အေဝါကိုလည်းဖျားမျက်နှာလွှဲရတဲ့အချိန်ရှိသလိုဣသရေလတွေဖျားစကားနားမထောင်တဲ့အချိန်မှာသူတို့တိုင်းပြည်ကိုဖျားမျက်နှာလွှဲပြီးရန်သူလက်ကိုအပ်လိုက်ရတဲ့အချိန်တွေရှိတဲ့အခါမှာသူတို့ကမျက်နှာလွှဲခံရတဲ့အခါဘာပြန်လုပ်ရလဲဆိုရင်နောင်တရရတယ်ဖျားစကားထဲမှာပြန်တီးရတယ်နောင်တနဲ့ဖျားစီပြန်လှည့်ပြီးဖျားမျက်နှာကိုပြန်ရှာရအဘိဓမ္မာကဖျားမျက်နှာကိုပြန်ရှာတယ်ဆိုတဲ့အဘိဓမ္မာကအလိုတော်ကိုပြန်ရှာခြင်းဖြစ်တယ်ဖျားရဲ့မျက်နှာကိုရှာတယ်ဆိုတာအလိုတော်ကိုရှာဖွေတာအလိုတော်ရှိတဲ့အရာဘာလဲဆိုတာကျွန်တော်တို့ဘဝမှာပြန်ပြီးမှစိတ်နှလုံးလှည့်ခြင်းဒီအဲ့ဒါဘာလဲဆိုရင်ဖျားရဲ့မျက်နှာကိုကျွန်တော်တို့ရှာခြင်းဖြစ်တယ်ဆိုတော့ဣသရေလသမိုင်းမှာသူတို့ကဖျားနဲ့ဆန့်ကျင်ဘက်ပြုတ်ပြီးမှမြုပ်တုကိုးကွယ်တဲ့အချိန်တွေရှိတဲ့အခါမှာဖျားတကယ်သူတို့ကိုမျက်နှာလွှဲတယ်ဖျားမျက်နှာလွှဲတဲ့ချိန်ရန်သူတို့ကိုတိန်သွားတယ်သူတို့နောင်တရတယ်ပြန်လာရင်ဖျားကသူတို့ကိုမျက်မှောက်ပြုတ်တယ်မျက်နှာသာပြန်ပြီးတဲ့အခါမှာသူတို့နိုင်ငံပြန်ချစ်လာဒါကနော်လုံးလေချလိုက်ပေါ့ဖျားကိုဆန့်ကျင်ဘက်ပြုတ်လိုက်ဖျားပဲပြန်လှည့်လိုက်ဒါသူတို့သမိုင်းမှာဖြစ်ခဲ့ဖျားတင်တဲ့ချက်တော့ကိုမျက်နှာလွှဲတဲ့နံပါတ်1တစ်ချက်ဟာကျွန်တော်တို့ရဲ့အပြစ်ဖြစ်တယ်ဖျားရဲ့စကားကိုနားမထောင်ခြင်းဟာဒုစရိုက်ဖြစ်ပြီးဖျားကိုမျက်နှာလွှဲစေတယ်ဖျားကကျွန်တော်တို့ကိုမျက်နှာလွှဲသွားရင်ယန္တူကကျွန်တော်တို့ကိုအခွင့်ရပြီးတေခြင်းကကျွန်တော်တို့မှာအခွင့်ရပြီးအမင်္ဂလာကကျွန်တော်တို့အတ္တတာထဲမှာအခွင့်ရပြီးကျွန်တော်တို့ဟာဘာခံရတယ်လဲဆိုရင်အပြစ်ရဲ့အခါတေခြင်းကိုယဉ်ဆိုင်ရတယ်လို့ယန္တူရဲ့နောက်ဆက်ခြင်းကိုခံရတယ်ဖျားမျက်နှာလွှဲလိုက်တဲ့ယေရှုသည်မရဏကိုတိမ့်ဆဲခြင်းခံသွားတယ်ဒါအပြစ်ရဲ့အခတိတ်ခြင်းဆိုတဲ့အရာကိုယေရှုရင်ဆိုင်ရခြင်းဖြစ်တယ်နောက်ထပ်မျက်နှာလွှဲခြင်းအကြောင်းရင်းတစ်ခုကိုဖော်ပြပေးခြင်းဖျားရဲ့မျက်နှာသာကိုခံစားရတဲ့ယုံကြည်သူတယောက်မှာဖျားမျက်နှာလွှဲခြင်းရှိတယ်အဲ့ဒီမျက်နှာလွှဲခြင်းဒီဂယုမဆိုင်လို့မဟုတ်ဘူးမချစ်လို့မဟုတ်ဘူးကျွန်တော်ပေါ်မှာဖျားရဲ့မျက်နှာသာကြီးစွာတက်ရောက်ရင်ကြီးစွာသော negative favor နဲ့တက်ရောက်လာစရာရှိတဲ့အတွက်ဖျားကကျွန်တော်တို့ကိုမတိကျင်အောင်ဆောင်ရတဲ့သဘောမျိုးမျက်နာလွဲရကျွန်တော်တို့ဆင်းရဲဒုက္ခတွေ့နေရပြီမဲ့လေဖခင်ကမထင်ရှားတဲ့အခြေအနေမျိုးကျွန်တော်တို့ရှုပ်ထွေးနေပြီမဲ့လေဖခင်မရောက်လာတဲ့အခြေအနေမျိုးကျွန်တော်အသက်တာထဲမှာယဉ်ဆိုင်ရတယ်ဟောတာကယောတက်ကိုပဲဥမာပြန်ပေးခြင်းနဲ့ကြီးစွာသောယူပါယုံကြီးစွာသောအနာဂတ်အရာကိုဖခင်သူ့ကိုဗျာဒိတ်ပေးပြီးနောက်ပိုင်းဖခင်ကလေယောတက်ကိုတခါမှမထင်ရှားတော့ယောတက်ကြီးအကိုကြီးဈားထဲမှာနေ့တိုင်းငြင်းပယ်ခံရတယ်ဖះစကားလာမပြောလာလည်းမနစ်သိညီကိုရကျင်းတဲ့ချတယ်ဖះရခင်လေကားလာမချပြီကျိုးလာမချပြီဖះရခင်ကမသိချင်အောင်ဆောင်နေတာเนาะမသိချင်အောင်ဆောင်လဲဆိုရဲစကားလုံးမဲ့ကျွန်တော်တုံးလိုက်မယ်เนาะခံဆောင်တာတော့မဟုတ်ဖះကမျက်နာလွယ်ထားတယ်ယောသက်ကိုအာဗြဟံနေ့ရဲ့မှာတော့ကတော့အဲ့လိုမဟုတ်အာဗြဟံကိုဖះကနေဝငါကောင်းကြီးပေးမယ်နေဝငါလူမျိုးကြီးဖြစ်စေမယ်နေဝငါတင်းရဲ့နာမကိုကြီးမြတ်စေမယ်လို့ကောင်းချီးပေးပြီးနောက်ပိုင်းမှာအာဗြံကဖခင်ကိုမယုံကြည်တတ်တဲ့အခါဖခင်ကပြန်လာတွေ့တယ်ပြန်လာဆုံးမတယ်ဖေဗာလာပေးတယ်အဲဂုတ်တူပြည်ကိုသွားတယ်သူ့မိမကိုသူ့ညီမပါလို့သွားပြီးမှလဲစားတယ်လိမ့်လဲတယ်ဒါပေမဲ့ဖခင်ကသူ့ကိုဖေဗာထပ်ပေးတယ်မားတယ်နော်အာဗြံမင်းတို့ရဲ့မားတယ်နော်ဒါပေမဲ့မင်းကငါဖေဗာပေးမယ်သူများကိုလည်းသွားပြီးမှလဲစားသေးတယ်သူများကလည်းဒုက္ခရောက်သေးတယ်သူကြောင့်ကြည့်နော်ဖျားဖေဘာကဘလောက်တော်မှအံ့ဩစရာကြီးမားတာကအာဗြံမားတာဒုက္ခရောက်တာကဟိုမှာဟိုသူများတိုင်းပြည်ကဒုက္ခရောက်ပြီးရင်သူကဤတိုင်းပြည်ကထွက်လာတဲ့အခါမှာကောင်းကြီးနဲ့ထွက်လာရပြန်ရောကြည့်တော့ဖေဘာကအဲ့လောက်ရှိတာဒါပေမဲ့လေအာဗြံရဲ့အသက်တာကိုကျွန်တော်တို့ကြည့်တဲ့အခါမှာဖျားကသူ့ကိုဆုံးမရတွန့်တင်ရဖျားကကတိပေးထားတဲ့လူမျိုးကြီးဖြစ်စေမယ်လို့ပြောတာကိုသူကမယုံနိုင်အေလီယာဇာကိုမွေးစားရင်ကောင်းမလားဣရှမေလကိုပဲမွေးစားရင်ကောင်းမလားသူ့မှာအကြံတွေထုတ်နေတယ်သူ့မှာခွန်အားတွေစိုက်ထုတ်နေတယ်ဖခင်အလိုသူ့မှာမပြည့်စုံပါဆိုလို့ဖခင်မျက်နှာသာပေးထားခြင်းအရာသူ့တက်တာထဲမှာမပိုင်ဆိုင်လိုက်ရမှာဆိုလို့သူ့ဟာသူ့ဘက်ကနေလှုပ်ယူဖို့ကြိုးစားတဲ့အခါမှာဖခင်ကထင်ရှားရတယ်ဖခင်ရဲ့မျက်မှောက်တော်နဲ့ထင်ရှားပြီးမှစကားပြောတယ်မင်းကငါကောင်းကြီးပေးမယ်လို့ပြောထားတာငါအနန္တဖခင်လှုပ်မယူနဲ့ငါဖြစ်စေမယ်လို့ပြောရင်ငါဖြစ်စေမယ်လို့သဘောတူကြည့်နော်အာဗြံကိုဖခင်ကတဲ့မှတ်ရတယ်တွန်တင်ရတယ်အာဗြဟံဖျားစကားနိုင်မတိမာဆိုလို့လာဆုံးမရယောသက်ရဲ့ဘဝမှာကြတော့အဲ့လိုမဟုတ်အိမ်မက်ရပြီးနောက်ပိုင်းဖျားတခါမှသူ့ကိုမထင်ရှားတော့အိမ်မက်ရပြီးနောက်ပိုင်းဗျာဒိတ်တော်လည်းမလာတော့တရားဟောစရာလည်းမလာတော့အားပေးမဲ့သူလည်းမရှိတော့နစ်သိမ့်မဲ့သူလည်းမရှိတော့သူ့လွဲချော်သွားရင်သူ့ကိုထောက်မမဲ့သူလည်းမရှိတော့ဒါဆိုရင်ယောသက်နေရာကနေအနှစ်20ပတ်လောက်ကျွန်တော်စဉ်းစားကြည့်ပါရှင်ဘုရင်ဖြစ်စဉ်ကာလအထဲမှာ
ဖယားရခင်သူ့ကိုစွန့်ပစ်သွားပြီလားဖယားရခင်သူ့ကိုမေ့သွားပြီလားဖယားရခင်သူ့ကိုမျက်နာလွဲသွားပြီလားဟုတ်ပါတယ်မျက်နာလွဲထားတာဖြစ်တယ်ဒါပေမဲ့စွန့်ပစ်တာမဟုတ်တင့်ကိုဖယားမျက်နာလွဲထားတယ်တင့်ကျန်းစာဖတ်တယ်ခွန်အားမရတော့အေးဖယားတင့်ကိုမျက်နာလွဲထားတယ်အတင်းတော်သွားတယ်မိတ္တဟာယဖွဲ့တယ်ညီကိုချစ်ချင်းမခံစားသလိုဖြစ်လာနော်ဖယားရဲ့အိမ်တော်လို့ခေါ်တဲ့အတင်းတော်မှာနေပေမဲ့လေဖယားရဲ့တိဆောက်ချင်းကိုမခံစားသလိုမျိုးအားပေးချင်းကိုမခံစားသလိုမျိုးနှစ်သိမ့်ချင်းကိုမခံစားအခြေအနေမျိုးကျွန်တော်ဘဝမှာရှိတယ်။ကိုယ်တိုင် fresh and wise ဥဆောင်နေရင်လည်းဖယားနဲ့အဆက်အသွယ်မရတဲ့အခြေအနေမျိုးနဲ့ကျွန်တော်ဘဝမှာရင်ဆိုင်ရတယ်။ရှောလုံးမတဲ့ချင်းတဲမှာတွေ့ကြုံရတဲ့တတို့သမီးရဲ့အနေအထားဆိုရင်သူပါပြောလေ။အဲ့ရပေါ်မှာငါသခင်ကငါစူးစမ်းရရှာတော့လေမသွေး။လက်မပေါ်တော့ငါထွက်ရှာတာပဲခေါ်တာပဲကိုယ်တော်ပင်ပါလေတမင်တည်းရဲ့လို့တဖန်ပြုတ်တော်မူပါတပိတမင်တည်းရဲ့လို့တခါထင်ရှားတော်မူပါကိုတော်ကျမကိုကျွန်တော်စီကိုအရင်တော့ကချင်းကတ်တယ်လို့မျိုးအခုလည်းချင်းကတ်ပါအောင်လို့ဒီတို့သမီးကရှာတော်လဲမတွေ့ခေါ်တော်လဲမထူးတို့သမီးကိုခရစ်တော်ပါလို့ထားလဲမျက်နာလွှဲထားဒီနေ့တင်ဖို့တင်တဲ့ကျွန်တော်ဘုရားတက်တာထဲမှာလဲဖခင်ကိုကိုရည်ရွယ်ထားတဲ့အရာကျွန်တော်တိပါပြီခရစ်တော်မှာဖြစ်တဲ့အတိုင်းကျွန်ုပ်ကိုဘုရားခင်ဖြစ်စေခြင်းနဲ့ခရစ်တော်မှာရှိတဲ့အတိုင်းဘုရားကျွန်ုပ်ကိုရှိစေခြင်းနဲ့ဒါကျွန်တော်တို့အားလုံးပေါ်မှာဘုရားထားတဲ့ယူပါရင်ကျွန်တော်တို့တယောက်ချင်းတိုင်းပေါ်မှာဘုရားထားတဲ့အိမ်မက်ကျွန်တော်တို့တဦးချင်းတိုင်းပေါ်မှာဘုရားရှိတဲ့ဘုရားရဲ့ပြားလေးတော်ဖြစ်တဲ့ယောသပ်ကိုရှင်ဘုရင်ဖြစ်ဖို့ဘုရားခင်ကြံစီရည်ရွယ်ထားတယ်လို့တင့်ကိုခရစ်တော်နဲ့တညီတဏ္ဍာန်လေးဖြစ်ဖို့ဘုရားခင်ကြံစီရည်ရွယ်ထားတယ်တိုးတော်လေအဲ့ဒီပန်းတိုင်းကိုမရောက်သေးခင်ဒီဆက်ကြားထဲမှာယောသပ်လိုမျိုး negative favor တွေတင်နေကျွန်တော်ရင်ဆိုင်ရတဲ့အချိန်မှာဖျားရခင်တိတ်ဆိတ်စွာနေတယ်။ဖျားရခင်စကားမပြောဘူး။ဖျားရခင်လာမထင်ရှားဘူး။ဖျားရခင်လာပြီးမဖွင့်ပြ။အာဗြဟံလိုမျိုးနော်စပြည့်ရည်မုတ်တွေမလာတဲ့အချိန်တွေလဲရှင်းနိုင်တယ်။ဒါပေမဲ့နော်ဖျညုံမောင်းရအဲ့ဒါဖျားရခင်မျက်နာလွှဲထား။ဖျားရခင်မျက်နာလွှဲတဲ့အချိန်မှာတင်းဟာကြီးစွာသောနောက်ရှက်ခြင်းတွေခံရတယ်။ဒီအချိန်မှာကျွန်တော်တို့ဘယ်လိုဖြေရှင်းကြမလဲ။ဒီအချိန်မှာယောသပ်ရဲ့အသက်တာထဲမှာဗျာဒိတ်တော်ကိုဆွဲလန်းတယ်နော်နဘာတိရချက်ဖျားစကားကိုဆွဲလန်းတယ်ငါ့ကိုဖျားရှင်ဘရင်ဖြစ်စေမယ်ဆိုတော့သူ့ရဲ့အိမ်မက်ယူပါရုံကိုဆွဲလန်းတယ်တဟာဖျားစကားကိုဆွဲလန်းခြင်းဖြစ်တယ်နောက်တစ်ခုကပါလဲဆိုရင်ယောသပ်ရဲ့အထဲမှာအရေးကြီးတဲ့အရာတစ်ခုရှိတယ်ယောသပ်ရဲ့အထဲမှာဖျားရဲ့အနှစ်သာရရှိယောသပ်ရဲ့အသွင်းထဲမှာဖျားသခင်လျို့ဝဲစွာအလုံးလုံးနေတဲ့အရာရှိတယ်တင့်တက်တာထဲမှာလည်းယနေ့ရှိတယ်ယောသပ်ဟာပြုတ်လီရာရာ၌အောင်မြင်တယ်ပေါတိဖာကပြောလဲဆိုရင်ထာဝရဘုရားဟာသူ၌ရှိတယ်ထာဝရဘုရားသည်ယောသပ်နှင့်အတူရှိတယ်ဆိုတာယောသပ်ကပြောတာမဟုတ်ဘသူကပြောလဲဆိုရင်ပေါတိဖာကပြောတာပေါတိဖာကခံစားရတယ်ပေါတိဖာကမြင်ရတယ်ပေါတိဖာကယောသပ်အထဲမှာဖြောင့်မတ်ခြင်းရှိတယ်ယောသပ်ထဲမှာတစ္ဆာရှိတယ်ယောသပ်ထဲမှာအောင်မြင်ခြင်းရှိတယ်အပြင်ကလူတွေခံစားရတယ်အဲ့ဒါကဘာလဲယောသပ်ရဲ့အထဲမှာရှိနေတဲ့ဘုရားရဲ့မျိုးဝဲစွာအလုံးလုံးချင်းဖြစ်တယ်ညီကမောတို့တင့်ထဲမှာလဲယနေ့ခရစ်တော်ကိန်းဝင်နေတင့်ထဲကခရစ်တော်ဟာတင့်ထဲမှာယနေ့လျော့ဝဲစွာအလုံးလုံးနေတော့ဖခင်ရဲ့အေဂျင့်ဖြစ်တယ်တင့်ဟာယောသပ်လိုစုံစမ်းခြင်းတွေ့တဲ့အခါတင့်ဒီယောသပ်လို negative favor တွေဆန်ရတဲ့အခါတင့်ကိုမှပြဿနာရွေးပြီးလာရှာတဲ့လူတွေရှိတယ်တင့်ကိုမှရွေးပြီးနော်နောက်ရက်တဲ့လူတွေရှိတယ်အဲ့ဒီအခြေအနေတွေထဲမှာတင့်ဟာငြိမ်သက်ခြင်းနဲ့ယောသပ်လိုဖခင်ရဲ့ယူပါယုံလမ်းကြောင်းထဲကနေလွဲမသွားဖို့တင့်ထဲမှာဖခင်တဲ့မှတ်ထားပြီးတဲ့အရာရှိတယ်။အဲ့ဒါအသက်ရဲ့ဖြစ်တည်မှုဖြစ်တယ်။အဲ့ဒါဖခင်ရဲ့အနှစ်သာရလို့ခေါ်တယ်။တင့်ထဲမှာခရစ်တော်ကိန်းဝင်နေခြင်းဒီဖခင်ရဲ့အနှစ်သာရတင့်ထဲမှာရှိနေခြင်းဖြစ်တယ်။ဒါကြောင့်ယောသပ်ဟာဖခင်ရဲ့ဖွင့်ပြချက်နောက်တစ်ခါမလာပေမဲ့စုံစမ်းခြင်းတွေ့တဲ့အခါမှာသူ့အထဲကဖခင်ရဲ့အနှစ်သာရကသူ့ကိုအဲ့မှတ်သွားတဲ့အခါမှာသူအောင်မြင်တယ်။ပေါတိဘာမယားနေ့တိုင်းသွေးဆောင်တယ်။နေ့တိုင်းသူငင်းဆန်နိုင်တယ်။ပေါတိဘာမယားရဲ့သွေးဆောင်ခြင်းကိုနေ့တိုင်းသူကြော်လွန်နိုင်ခြင်းဒီအပြင်ကလာဖွင့်ပြတဲ့ဖခင်မျက်မှောက်တော်ကြောင့်မဟုတ်။အပြင်ကလာထင်ရှားတဲ့ဖခင်ရဲ့တက်မှတ်ပေးခြင်းမဟုတ်။အပြင်ကလာထင်ရှားတဲ့အာဗြဟံလိုမျိုးကိုထင်ပြခြင်းမျိုးမဟုတ်တော့ဘူး။ဒီနေ့အထဲကနေမောင်းနှင်ပေးတဲ့အနှစ်သာရဟာကျွန်တော်အထဲမှာရှိတယ်။ဒီနေ့ညီကောင်ကတော့တင်တင်းတူတူကရင်ဆန်ရတဲ့ဒီ negative favor negative ပုံစံပဲအနှုတ်လက္ခဏာတဘောဆောင်တဲ့ပြဿနာတွေအခက်အခဲတွေကျွန်တော်အပြင်ကလာတဲ့ဖခင်ရဲ့အကွက်အကရခြင်းမရမယ်တို့တော်လေတင့်အထဲမှာမောင်းနေပေးနေတဲ့ဖခင်ရဲ့အသက်ဟာအဲ့ဒီစုံစမ်းခြင်းတွေကိုအောင်မြင်တော့ဖို့တင့်ကိုလမ်းပြလိမ့်မယ်အ
အရေးကြီးတာကတင့်ဒီဘာလို့ဖို့လို့လဲဆိုရင်တင့်ကိုဖျားကြီးရွယ်ချက်ထားတဲ့အရာဘာလဲဒါကိုဆွဲလိုက်ရမယ်ငါ့ကိုဖျားကခရစ်တော်အတိုင်းဖြစ်စေခြင်းနဲ့ငါ့ကိုဖျားကခရစ်တော်အတိုင်းအောင်မြင်စေခြင်းနဲ့ခရစ်တော်အတိုင်းငါ့ကိုထပ်တူထမ်းမြဖြစ်စေခြင်းနဲ့ဆိုတဲ့ဖျားရဲ့ယူပါယုံကိုပဲတင်တဲ့ကျွန်တော်ဘုရားအသက်တာထဲမှာဆွဲလန်းပြီးဖျားရဲ့အနှစ်သာရကိုကျွန်တော်အထဲမှာဝန်ခံဖို့ဖြစ်တယ်ဖျားတခင်ရဲ့အနှစ်သာရဟာကျွန်တော်အထဲမှာတက်မှတ်ပေးစရာရှိကိုရွေးချယ်လိုက်တဲ့အရာတစ်ခုဒီအလိုတော်လားအလိုတော်မဟုတ်ဘူးလားအပြင်ကတော့ဖခင်ကဝိုးဆမလာပြောတာမဟုတ်အထဲကနေကျွန်တော်တို့ကိုပိုင်းခြားပေးဒါဟာဖခင်သခင်နဲ့ဆန့်ကျင်ဘက်ဖြစ်သလားပေါ်တိဘာမယားကိုရွေးချယ်ခြင်းမရွေးချယ်ခြင်းဟာဘယ်ဟာဖခင်အလိုတော်လဲဆိုတော့ကိုအပြင်ကမျက်မှောက်နဲ့အပြင်ကအတန်နဲ့အပြင်ကကျန်းစာနဲ့အပြင်ကလူပုပ်ကိုနဲ့ဖခင်လာပြီးမှစကားပြောတာမဟုတ်ပဲနဲ့အသွင်းထဲကနေဖခင်သခင်သူရဲ့တဘောတဘာဝကိုစီးထွက်စီခြင်းအဖြစ်ကျွန်တော်တို့အသက်တာကိုဖခင်လမ်းပြပေးနေတယ်။ဒါကြောင့်ဖခင်တခင်မျက်နာလွဲတယ်လို့ပြောတဲ့အခါမှာဖခင်ကမျက်နှာလွဲခဲ့ပြစ်လောက်တာမဟုတ်ပဲအဲ့ဒီစုံစမ်းခြင်းထဲမှာတင်းနဲ့ကျွန်တော်ကောင်းသောအကျင့်၌ကျင်လည်ဖို့ဖခင်တခင်ပြင်ဆင်ပြီးမှမျက်နာလွဲတာဖြစ်တယ်။ပြင်ဆင်ပြီးမှမျက်နာလွဲတာထိုကောင်းသောအကျင့်တို့၌ကျင်လည်ဖို့စုံစမ်းနောက်ဆက်ခြင်းကိုတွေ့ကြုံတဲ့အခါမှာထွက်မြောက်ရလမ်းကိုဖခင်တခင်ပြင်ဆင်ပြီးမှဖခင်ကမျက်နှာလွှဲထားလိုက်ဖခင်မျက်နှာလွှဲခြင်းဟာကျွန်တော်ရဲ့အသက်တာထဲမှာကြီးရင်ဖို့ဖြစ်တယ်ရှင်ဘရင်အဖြစ်ရွေးချယ်ခြင်းခံရပြီတဲ့ရှင်ဘရင်ဖြစ်ဖခင်ကသူ့ကိုအိမ်မက်ပေးထားပါပြီတဲ့အဲ့ဒီရှင်ဘရင်ဖြစ်လာခြင်းဆိုတဲ့ process ထဲမှာသူဟာကြီးထွားဖို့လိုအပ်တယ်သူဟာရင့်ကျက်ဖို့လိုအပ်တယ်သူဟာစုံလင်ဖို့လိုအပ်တယ်သူဟာရှင်ဘရင်နှလုံးသားရှိဖို့လိုတယ်ယောသန်မိဘကရှင်ဘရင်ဖြစ်စေမယ်ဆိုပြီးတရဖူကောက်တက်လိုက်ရင်ဘယင်တော့ဖြစ်သွားလိမ့်မယ်ဖခင်အလိုတော်ရှိတဲ့ဘယင်တော့ဖြစ်လာမှာမဟုတ်ဘူးဆိုတော့အလိုတော်နဲ့ညီတဲ့ရှင်ဘယင်ဖြစ်ဖို့ဆိုတာတရဖူကောက်ဆွင့်ုံနဲ့မရဘူးသူ့အထဲမှာဖခင်ရဲ့ဓာတ်တဘာဝတွေကိုဖခင်ကဖြည့်ပေးရတာဖြစ်တယ်အဲ့တော့ညီမတို့တင့်ကိုဖခင်ကခရစ်တော်နဲ့အတူစိုးစံဖို့ရှင်းမစွာကြရခွဲခမတားလာပြီးသားတင့်ဟာစိုးစံဖို့ဖခင်ကခရစ်တော်ထဲမှာရွေးချယ်ထားတာဖြစ်တယ်အဲ့တော့ရှင်ဘယင်ဖြစ်ဖို့ဒီကျွန်တော်တို့ရဲ့ဆန္ဒရှိရှိမရှိရှိဖခင်ကတော့တင့်ကိုဆန္ဒရှိပြီးသားပဲကျွန်တော်တို့ကအဲ့ဒီအရာကိုယနေ့မလုပ်နေရလဲဆိုတဘောတူဝန်ခံလျက်ရှင်ဘရင်ရဲ့နှလုံးသားရှင်ဘရင်နဲ့ဆိုင်တဲ့တဘောတဘာဝတွေကျွန်တော်ရဲ့နှလုံးသားမှာရှိဖို့ဒီနေ့ကျွန်တော်တို့ကဖြတ်တန်းနေရယောသဖြတ်တန်းရသလိုပဲတင်းနဲ့ကျွန်တော်ဟာလောကမှာယနေ့ဖြတ်တန်းရဖခင်ကယောသကိုမျက်နာလွဲသလိုပဲတင်းနဲ့ကျွန်ုပ်ကိုလည်းဖခင်မျက်နာလွဲကောင်းလွဲသွားနိုင်တယ်လွဲတော့လေကျွန်တော်တို့ကအဲ့ဒီလွဲချင်းပုံမှာဝမ်းနေနေဖို့မဟုတ်ဘူးလွဲချင်းပုံမှာကျွန်တော်တို့ကကြောက်ရွံ့နေဖို့မဟုတ်ဘူးဖခင်ကနီးလန်းကိုပြင်ထင်ပြီးမှဖျက်မြောက်ရလန်းကိုပြင်ပေးပြီးမှကျွန်တော်တို့အထဲမှာလျှို့ဝှက်စွာလှုပ်ဆောင်မဲ့အခြေအနေတစ်ခုကိုဖခင်ကတိဆောက်ပြီးမှဖခင်ကကျွန်တော်တို့ကိုမျက်နှာလွဲထားခြင်းဖြစ်တယ်ဒါကြောင့်ဖခင်စကားကိုကျွန်တော်တို့ရောသက်ဆွဲလန်းတယ်လို့ပဲဆက်ပြီးဆွဲလန်းဖို့ဖခင်ကျွန်တော်တို့ကိုထားတဲ့ဂတိတော်ကိုတန်တရားမရှိဘဲနဲ့ယုံကြည်ပြီးမှနေတဲ့သူကကို့အထဲမှာရှိတဲ့အနှစ်သာရဖြစ်တဲ့ခရစ်တော်ကိုကျွန်တော်တို့မွေးလျော်ခြင်းထဲမှာကျွန်တော်တို့ဟာအချင်းနဲ့အလုံးကိုအောင်မြင်သွားဖို့ဖခင်အလိုရှိပထမမျက်နှာလွှဲခြင်းကတော့အပြစ်ကြောင့်မျက်နှာလွှဲတာအပြစ်ကြောင့်မျက်နှာလွှဲရင်တော့နောင်တရဖို့လိုတဲ့စုံစမ်းခြင်းထဲမှာဖခင်မျက်နှာလွှဲတဲ့အချိန်မှာတော့ကျွန်တော်တို့ကဘာလုပ်ဖို့လဲဆိုရင်နှုတ်ကပတ်တော်ကိုဆွဲလန်းပြီးမှအထဲမှာအနှစ်သာရဖြစ်တဲ့ခရစ်တော်ကိုကျွန်တော်တို့အဘွားအထဲမှာစုပ်ယူဖို့ဒါနံပါတ်1ဖြစ်တယ်နံပါတ်3မျက်နှာလွှဲခြင်းဆိုတဲ့အရာကခရစ်တော်ရဲ့ကြီးရင်ချင်းပမာဏကိုရောက်သွားရင်ခရစ်တော်ရဲ့စုံလင်ရင့်ကျက်ခြင်းကိုရောက်သွားရင်ခရစ်တော်ကိုဖခင်ကဘာလုပ်ကြလဲဆိုရင်မျက်နာလွဲတယ်မျက်နာလွဲတယ်ဆိုတဲ့အတိတ်ပဲကခုနပြောလို့ပဲဒီမျက်နာလွဲခြင်းကလည်းစွန့်ပစ်ခြင်းမဟုတ်ဒီမျက်နာလွဲခြင်းကပခုံးပြောင်းခြင်းဖြစ်တယ်အဖေနဲ့ဆိုင်တဲ့အငန်းသားအားလုံးကိုတာဝန်ယူနိုင်တဲ့သားပခုံးပြောင်းနိုင်တဲ့တအဖေရဲ့တာဝန်ဝတ္တရားအလုံးကိုတာဝန်ယူနိုင်တဲ့အချိန်တာဝန်ယူနိုင်တဲ့အရွယ်ရောက်ရင်အဖေကတားကိုမလုပ်ပြီလဲဆိုရင်မျက်နာလွဲငါမလိုတော့ငါတားမင်းစုံနေပြီမင်းအရွယ်ရောက်ပြီငါနဲ့ဆိုင်တဲ့အမွေအလုံးမင်းခံနိုင်ရရှိပြီဆိုတဲ့အချိန်ကြာရင်အဖေဟာတားကိုမျက်နာလွဲတယ်ဒီနေ့ကျွန်တော်တို့ကခရစ်တော်ရဲ့ကြီးရင်ချင်းကိုမရောက်ရင်ခရစ်တော်ရဲ့တိုးတက်ရင့်ကျက်ခြင်းတဲ့ကိုကျွန်တော်အသက်တာမရောက်ရှိလို့ရှင်ဖခင်ကကျွန်တော်တို့ကိုစိတ်မချဖြစ်နေရနော်တခုလုပ်ပြီဆိုရင်ကွဲသွားမလားကြောက်နေရကျွန်တော်တို့တာမိရှေအလုပ်လုပ်ကြည့်အရန်ကြောက်ရနော်ရေခတ်ပြီးမှဆိုအရန်ကြောက်ရတယ်ကျေးဇူးတင်တယ်ဒီနေ့ကျွန်တော်တက်တာကအဲ့လိုဖြစ်တယ်လေမျက်နှာလွှဲလို့မရဘူး
တာဝန်လွဲလို့မရခရစ်တော်ရဲ့ကြီးရင်ခြင်းကိုမရခရစ်တော်ရဲ့ကြီးရင်ခြင်းပမာဏကိုမရောက်ရင်ဖျားရဲ့နိုင်ငံတော်ဆိုတဲ့အရာကြီးကျွန်တော်တို့အမွေခံဖို့ခက်ခဲတယ်ဖျားကကျွန်တော်တို့ကိုစိတ်ချယုံကြည်ခြင်းတတော်များခရစ်ယာန်တွေဖျားကိုယုံလာလို့မင်းရဲ့ယုံကြတာပဲယုံညာမှတော့တစ်ဖက်ကန်ခတ်ကိုယုံတာနော်ယုံကြည်လုံးလုံးခက်တင်ဖျားကိုယုံနာမှာမဟုတ်ဒါပေမဲ့ဖျားတင့်ကိုယုံဖို့လိုတယ
အလိုရှိတယ်ဘာကြောင့်လဲတဲ့ကိုနိုင်ငံတော်အပ်ချင်တာနိုင်ငံတော်ကိုအမွေပေးချင်တာနိုင်ငံတော်ကိုဝင်စားစေချင်တာမကဘူးနော်ကဲတင်ခြင်းတို့ရောက်တယ်ဆိုတာအဲ့ဒါနိုင်ငံတော်ဝင်စားခွင့်ရတာကိုဆိုလိုတယ်သို့တော်ဖခင်ရဲ့ရည်ရွယ်ချက်ကတင်သည်နိုင်ငံတော်ကိုဝင်စားဖို့ပဲမဟုတ်ဘူးခရစ်တော်ဤကြီးရင်ချင်းပမာဏအရက်ကိုရောက်ပြီးခရစ်တော်အမွေခံတဲ့နိုင်ငံတော်ကိုတင်တဲ့ကျွန်ုပ်အမွေခံဖို့ဖြစ်တယ်ခရစ်တော်ဒီနိုင်ငံတော်ကိုစီရင်အုပ်စိုးပိုင်တယ်လို့ပဲတင်တဲ့ကျွန်ုပ်ကိုလည်းခရစ်တော်နဲ့အတူစီရင်အုပ်ဆိုးဖို့အတွက်ဖခင်ကရှေးမစွာကခွဲခန့်မှတ်သားထားတာဖြစ်တဲ့အတွက်သင်နဲ့ကျွန်ုပ်ကိုဖခင်မျက်နာလွှဲခြင်းနဲ့မျက်နာလွှဲခြင်းနဲ့ဖခင်ရဲ့ရည်ရွယ်ချက်နဲ့ပတ်သက်နိုင်ငံတော်နဲ့ပတ်သက်ရင်ဖခင်မစွတ်ဖက်တော့ပဲဖခင်ကိုယ်တိုင်မအုပ်ဆိုးတော့ပဲဖခင်ကိုယ်တိုင်မစီမံတော့ပဲဖခင်ကိုယ်တိုင်ဝေမနှောက်ရှက်တော့ပဲဖခင်သားဖြစ်တဲ့ခရစ်တော်ဖခင်သားဖြစ်တဲ့သင်နဲ့ကျွန်ုပ်ကပဲဖခင်ရဲ့နိုင်ငံတော်ကိုစီမံခန့်ခွဲအုပ်စိုးစီရဖို့ဖခင်အလိုရှိတယ်။တင်ဖခင်ကိုစိတ်ချပါ။ဖခင်လည်းတင့်ကိုစိတ်ချပါရစေ။တင်ဖခင်ကိုယုံပါ။ဖခင်လည်းတင့်ကိုယုံပါရစေ။တင်နဲ့ကျွန်တော်ခရစ်တော်ရဲ့ကြီးရင်ချစ်ပမာဏအရက်ကိုရောက်ဖို့ဖခင်တခင်ချင်းနဲ့ကျွန်တော်တို့ကိုအခွင့်အရေးပေးနေတယ်။ကျွန်တော်တို့ကိုစွဲခေါ်နေတယ်။ဆိုတော့နာယောသိဥမာအတိုင်းပဲယောသဟာရှင်ဘရင်ဖြစ်လာတဲ့အခါမှာဖာရောကသူ့ကိုမျက်နာလွှဲထားလိုက်တယ်။ယောသအခွင့်မရှိရင်အေဂုတ်ဥပြည်မှာရှိတဲ့သူတွေအလုံးခြေတော့မကြွရဘူးစီရင်ပိုင်ခွင့်အားလုံးဟာယောသရဲ့လက်ထဲမှာရောက်သွားတယ်ဖာရောဘာလို့ယုံမလဲဖာရောမျက်နှာလွှဲထားယုံမလဲဘာကြောင့်လဲယောသကိုစိတ်ချယောသလုံရင်မှန်းနေယောသဆုံးဖြတ်ရင်မှန်းနေယောသကစံတဘုံကိုဘလောက်ရောင်းရောင်းမှန်းနေယောသဘာပြောပြောဟုတ်တယ်ဘာကြောင့်လဲယောသကိုစိတ်ချဒီနေ့ကျွန်တော်တက်တာထဲမှာဖခင်ကစိတ်ချခြင်းအာရန်ကတရိစံတကိုနာမည်ပေးတဲ့အခါမှာဘာနာမည်ပဲပေးပေးဖခင်ကဟုတ်တယ်မှန်တယ်ငါလူလောက်ရငါစိတ်ချဖခင်ကအာရန်ကိုမျက်နှာလွှဲတယ်လို့မျိုးတင်တဲ့ကျွန်ုပ်ကိုမျက်နှာလွှဲခြင်းတာဖြစ်တယ်ဒါကြောင့်မျက်နှာလွှဲခြင်း၃မျိုးအပြစ်ကြောင့်မျက်နှာလွှဲတာဒီနေ့စုံစမ်းနောက်ရှက်ခြင်းထဲမှာ negative favor တွေတွေ့ကြုံတဲ့အခါမှာကြီးစွာသော negative favor တွေတင့်ပေါ်ရောက်မလာဖို့ဖခင်ကတင့်ကိုမျက်နှာလွှဲထားတင့်ကိုဖခင်မျက်မှောက်ပြုလေလေရန်သူကတင့်ကိုစိတ်ဝင်စားလေလေပဲတင့်ကိုဖခင်ကအာယုံဆိုင်လေလေရန်သူကတင့်ကိုပို့ပြီးအာယုံဆိုင်လေလေပဲယေရှုရဲ့အသက်တာကိုကြည့်နော်ယေရှုကိုဖခင်ကမတိချင်အောင်ဆောင်းနေတာအပြစ်သားတွေကြားထဲမှာလူစားတိလာခံယူတဲ့ယေရှုကိုဖခင်ကမျက်နှာလွှဲထားတယ်မျက်နှာလွှဲလို့ပဲယေရှုကကြောက်ရွံ့ရအမှုဆင်းရဲဒုက္ခနဲ့တွေ့ကြုံတဲ့အခါကြီးစွာသောငိုကြွေးခြင်းနဲ့ကေနုတ်တော်မူသောဖခင်သခင်ကိုအော်ဟစ်ပြီးမှဆုတောင်းရတယ်။ယေရှုဘာကြောင့်ဆုတောင်းရတယ်လဲ။ကေလွတ်မဲ့ဖခင်ကိုဘာကြောင့်အော်ရတယ်လဲ။သူ့ဘဝမှာရောသက်ရင်ဆိုင်ရတဲ့ဆင်းရဲဒုက္ခမျိုးရင်ဆိုင်ရတယ်။ယေရှုမွေးကလေးကဖခင်ကလေမျက်စိတောက်ထောက်ကြည့်နေမယ်ဆိုလို့ရှိရင်ယန်သူနှစ်ဆိုးကယေရှုကိုရိပ်မိသွားเสียရှိ။ယေရှုဘာလို့လို့ဖခင်ကဒီလိုလိုက်ကြည့်နေရင်ယေရှုအဆင်မပြေဘူး။ယေရှုဟာယန်သူရဲ့ပြစ်မှတ်ဖြစ်သွားနိုင်တယ်ယန်သူရဲ့စနိုက်ပါ point ထဲမှာယေရှုရောက်သွားเสียရှိတယ်ဒါကြောင့်ယေရှုကိုအပြစ်သားထဲမှာဖခင်ကယောထားလိုက်တယ်အပြစ်သားတွေနဲ့ဘာမှမချားနာတဲ့ပုံကရံနဲ့သူ့ကိုအပြစ်သားတွေထဲကိုဖခင်ကခမဲတော်ကလွတ်ထားတဲ့အခါမှာယန်သူကလေအပြစ်သားအားလုံးကိုလိုက်ကြည့်တာအတူတူဖြစ်နေယေရှုကိုစနိုက်ပါနဲ့ချိန်လိုက်တခြားလူကိုစနိုက်ပါနဲ့ချိန်ကြည့်လိုက်ရင်ဒန်းသူဖြစ်နေတော့ယေရှုဟာထူးခြားတဲ့ပြစ်မှတ်မဟုတ်ဘူးဆိုရင်မှလွတ်ထားအကယ်၍ယေရှုဟာထူးခြားတဲ့ပြစ်မှတ်ဖြစ်တယ်ဆိုတာနတ်ဆိုးကရိပ်မိရင်ယေရှုဟာအစောကြီးခရေကတုတ်တင်ခံရနိုင်ဆိုတော့ကဖခင်ကတင့်ကိုမျက်စိတောက်ထောက်ကြည့်မနေခြင်းဟာတင့်ကိုမချစ်လို့မဟုတ်တင့်ကိုလုံခြုံစေဖို့ဖြစ်တယ်နော်ဘာဖြစ်ဖြစ်ဖခင်ကကိုကူညီလိုက်မယ်ဟုတ်ပါတယ်ကူညီမှာပါဒါမကူညီခဲ့ရင်လည်းအဲ့ဒါဖခင်တင့်ကိုမျက်နှာလွှဲထားရလို့မှတ်ပါကျက်တနာကြုံနေဖျားတစ်ခေဖြည့်ရှင်းပေးလိုက်မယ်မဖြည့်ရှင်းပေးရင်လည်းမှတ်လိုက်ပါအဲ့ဒါဖျားသိင်းကိုမျက်နှာလွှဲထားတာမျက်နှာလွှဲတာဖျားဂိယုနာတင့်ပေါ်မှာမရှိတော့တာမဟုတ်ဘူး
Then Piotr me at time pay a lime a little bibu suragali. Then ha jandu yeshima, pima pima to abupia, a low sheep. Then go payaga jandu ye pima pisci. Loka ye a lema, then ha long chumbo drip, payaga tingo. Nana do it had a chain of cheat. Then boma payaya free by Matayate yawni ye. Jandu nasugali, tingo a diga pima pit, tarima tingo no shesia sheet. Nothing near yome. ไอ้เนี่ยญัสซีดอกทอกจี้จินဆိုတဲ့အရာဟာကျွန်တော်တို့ဘုရားမှာဗာဖြစ်စီလဲဆိုရင်မကြီးရင်စီကျွန်တော်တို့သားသမီးတွေကိုမိဘတွေကစောက်ကြီးတဲ့အခါမှာလေကျွန်တော်မိဘတွေကမျက်စီတောက်ထောက်ကြီးနေလို့ရှင့်ကလေးတွေကမလွတ်လပ်ငါဖေကြီးနေတယ်မထီရဲမကန်ရဲမသွားရဲမလာရဲမစားရဲဖះရခင်ကျွန်တော်တို့ကိုမွေးဖွားချင်းကနေစအိုးအတက်ရှင်တဲ့မြတ်ကာလပတ်လို့ ไอ้หลูจีไล่จีนี่ကျွန်တော်ဘုရားတက်တာကလေမကြီးရင်ဒါကြောင့်ဖះရပါလို့ရလဲမျက်နာလွဲရအေဒီမာနေတော့ကအာဒံရဲ့အေးဝကိုဖះမျက်နာလွဲထားမျက်နာလွဲတဲ့အချိန်မှာစုံစမ်းချင်းလာတာပဲမျက်နာလွဲထားတဲ့အခါမှာမာနရောက်လာတာပဲနေအေးတော့ချိန်နေသာတော့ရှင်ဒီထိုဥယင်တို့လာဖះမျက်မှောက်ရောက်လာတယ်ဖះရဲ့အကြည့်ရှုကြွလာတယ်ဖះရဲ့မျက်မှောက်တော်နဲ့တကွာဖះထင်ရှားတယ်အဲ့ဒီထင်ရှားခြင်းဟာ สารันลาพุทธด้วยอสีตาဖြစ်စီအဲ့ဒီမျက်မှောက်လဲခွာရောဘသူရောက်လာလဲမာနရောက်လာတယ်ဒီကမောင်တို့ကျွန်တော်တို့ဘုရားတက်တာထဲမှာဖះမျက်မှောက်တော်ဆိုတာအမြဲတမ်းတတ်တမှတ်ခံစားမဲ့အရာမဟုတ်ဘူးဖះမျက်နာလွဲတဲ့အချိန်လဲရှိမှာပဲတိုးတော့ဖះတင့်အဲထဲမှာထည့်ထားပြီးတဲ့ဖះရဲ့အနှစ်သာရကတော့အမြဲတမ်းတတ်တမှတ်တည်းရှိမျက်မှောက်တော်ကတော့အမြဲတမ်းတတ်တမှတ်တည်းရှိဖို့မသေးချဘူးအာရံကိုဖះမျက်နာလ
예수 고래 피하 면나 노래 천시래 애리 면나 노래 천디 떡패가 지인 띵고 롱종 세고 피들로 떡패가 니 지인 띵고 애리 송산 천대마 지토하인 제세고 피들 애리 송산 천대고 신산야래 아카마 아뚜인 태가 니 피하르게 마사비래 안내따라래예 떡고네 띵하 아오미인 쪼라다비 아오미인 두 피부 피하르로 시래 바깨다나베 쩡쩡 마나라로신 피하르게 롱바오 모부 မနက်လိုင်းဖျားခင်လောက်ပါအောင်မဟုတ်ဘူးဖျားတဲ့ကိုပေးပြီးသားအရာကလုံလောက်နေအေးရင်ထဲမှာဖျားစကားရှိပြီးသားမဆားနဲ့စားတော့နေတွေအေးကအမှန်သိမယ်အဲ့ဒီစကားရှိတယ်အဲ့ဒီစကားနားထောင်ယောသကိုဖျားမျက်နှာလဲရတဲ့စုံစမ်းခြင်းကြတော့ဖျားတကိကဲပေါင်းယောသစုမတောင်းအဲ့လိုပြောလို့စုမတောင်းရဘူးလို့ကျွန်တော်ဆိုတာမဟုတ်ဘူးနော်ယောသကအဲ့ဒီအချိန်မှာမျက်နှာတော်ကိုလိုက်မရှာဘူးဖျားစကားကိုပဲဆွဲလိုက်ဖ
마패야피친데이외채시비다피대카마요다가두고피야르게빼타래비아리도고베쇠란네아라네에와소잔친종라래피야면나뇌타래니채마에와가피야르게깨바오어구에와발로암래피야자가고베원칸바오이네저러부아뜻다래마피야르게깨바오크나타디네저너마사야소래사가고더보두고나바뜻예지래ဖျားစကားရှိလျက်နဲ့ဖျားစကားကိုတော့ဝန်မခံပဲကိုတော့ကဲပါအောင်လုပ်နေခြင်းဟာဖျားပေးထားတဲ့အဖြေကိုကျွန်တော်တို့မသုံးပဲနဲ့ဖျားကိုလိုက်ရှာနေတာသူလေဖျားစကားထဲမှာဖျားရဲ့မဆာခြင်းရှိပြီးသားဖြစ်တယ်ဖျားစကားထဲမှာဖျားရဲ့ဆန္ဒရှိပြီးသားဖြစ်တယ်ဖျားစကားထဲမှာလွတ်မြောက်အောင်လမ်းကရှိပြီးသားဖြစ်တဲ့အခါမှာအာဒံနဲ့အီဝါကမျက်မှောက်တော်ကိုလိုက်ရှာရမှာမဟုတ်ဖျားစကားမှာပြန်တည်ရမယ်ဒီနေ့ကျွန်တော်တို့ကစုံစမ်းခြင်းလာရင်မျက်မှောက်တော်လေးတိုးခြင်းနေဦးခဏနေဦးဖះစကားနဲ့အရင်တီးပါရန်သူကိုတင်အောင်မြင်သွားလိမ့်မယ်ဒီလိုပြောလို့မျက်မှောက်တော်ကိုမတိုးဝင်ရဘူးဖះရှိကိုဒီနေ့ကျွန်တော်ရှာဖွေတိုးဝင်ဆာငတ်ဆရာမလို့ဘူးလို့ကျွန်တော်ဆိုတာမဟုတ်ဘူးဖះကလွှဲထားပါတယ်ဆိုကျွန်တော်တို့ကအသင်မျက်နှာလဲ့စီခြင်းတာမျိုးလွှဲထားတာတမင်လွှဲထားတာလွှဲထားတဲ့အချိန်မှာဖះတခင်ပေးထားတဲ့ဖះစကားကိုဒီနေ့ကျွန်တော်ဝန်ခံဖို့ဖြစ်တယ်နံပါတ်တစ်ချက်ဖျားရခင်မျက်နှာလွှဲထားတဲ့အချိန်မှာအေဝါကလေအေဝါကစုံစမ်းခြင်းကိုဘယ်လိုရင်ဆိုင်ရမလဲဆိုရင်နံပါတ်1တစ်ချက်ကသူ့ရဲ့ခင်မွန်းဖြစ်တဲ့အာဒံစီကိုပြေးဝင်ဖို့ဖြစ်တယ်အာဒံနဲ့ပေါင်းဖက်ဖို့ဖြစ်တယ်အာဒံနဲ့ပေါင်းဖက်နေထိုင်ခြင်းကိုသူရွေးချယ်ရမယ်အဘိဓိကဘာလဲညီမတို့တင့်ဟာဖျားမျက်နှာလွှဲခြင်းကြောင့်စုံစမ်းခြင်းနဲ့ဘဝမှာကြုံရတယ်ဆိုလို့ရှိရင်တင့်ဟာအသင်းတော်ကိုလိုအပ်တယ်တင့်ဟာအသင်းတော်ကိုလိုအပ်တယ် Body of Christ ကိုလိုအပ်တယ်တင့်ကိုကျွန်တော်လိုအပ်တယ်ကျွန်တော်ကိုတင်လိုအပ်တယ်တင့်ဘေးနာကလူကိုတင်လိုအပ်တယ်တင့်ဘေးနာကလူလည်းတင့်ကိုလိုအပ်တယ်ဘာကြောင့်လဲအာဒံနဲ့အေဝါကိုဖျားခင်ဘာလို့ထားပေးရလဲ
sit set tabida, tope tabida, payanyana lure a chima, manes, manes, and yare a car. Ewa ye anganda gan number de piazagana divo, number net, do ye say bank today, do ye go can up today, do ye ugon today, adan net, do ye pep be ma, need time bullet, tama lunjona. A cool ewa ga, piazaga will number town it again, adan net lemma bumpabu. ตัวอาดูอาดำมาป่าเวเนี่ยพิชิตหน่อยดิอยู่มาเราบอกว่าจะได้ไหมอ่ะเต้นตัวมาป่าเวเนี่ยเต้นเย็บจะต้องน่าเต้นเย็บสงสารชนิดกูเต้นเย็บใส่เต้นมาลงจมูกเต้ายกเทพพิชิตผมโหเต้นลงงานเดี๋ยวมาสงสารชนิดตัวนี้ยาดละเต้นจ้องเต้นนี่เลยข้ามาเต้นเงี้ยจีนเลยเนี่ยเต้นสงสารชนิดจงนี้ยาดละไม่ยอมจีดูเลยจ้าเดี๋ยวมาเต้นตัวอะไรข้ามาเต้นกูอเมียวเมียวน่าเสียชนิดเต้นตัวนี้ยาดละเต้นหาขันหาโกโกโลอ่ะเด้ เดี๋ยวหาครึ่งตัวยังกูขันหน้าวุ่นเลยเดี๋ยวหาอีกอาจิ้งวุ่นเลยเดี๋ยวหาไม่ตาซูวุ่นเลยเดี๋ยวหาเอว่าลุงยงเดี๋ยวเทพีเชื่อมุ่งเอว่าลุงยงเดี๋ยวเทียนใส่มุ่งเอ็ดลูกชิ้นนี้เนี่ยตุยเลยค่ะเดี๋ยวเนี่ยจะโน้ดีกูขันหน้าลูกคอเลยพยายามกินกูกูเสียสัตว์ทับไปเลยพยายามกินกูกูส่งเพชรทับไปเลยพยายามกินกูกูตัวเพชรทับไปเลยเดี๋ยวโน้ลูกคอเลยไม่ตาซูวุ่นเลยเดี๋ยวเป็นอะไรลูกเดี๋ยวจีบอะไรเดี๋ย
တ်တဲ့စုံစမ်းခြင်းကိုကျွန်တော်တယောက်တည်းမရင်ဆိုင်နိုင်ဘူး။တင်လည်းမရင်ဆိုင်နိုင်ဘူး။ဖခင်ကဖခင်စကားမှားလာတဲ့ဖခင်ရဲ့ကိုယ်ခန္ဓာကိုထတ်ထားတယ်။ဖခင်မျက်နှာလွဲတဲ့အခါစုံစမ်းခြင်းလာပါလိမ့်မယ်။ဖခင်ကလည်းတင့်ကိုတတမတ်တဲ့အမြဲတမ်းစောင့်ကြည့်မနေပါဘူး။ဖခင်ကတင့်ကိုလွတ်လွတ်လပ်လပ်ကြီးပြင်းစေခြင်း။ဖခင်ကတင့်ကိုလွတ်လွတ်လပ်လပ်အစဉ်တိုင်းကြီးထွားစေခြင်းသာဖြစ်တဲ့အတွက်ဖခင်မျက်နှာလွဲတဲ့အချိန်တွေရှိတဲ့အခါတင်နဲ့ကျွန်ုပ်ဒီအာဒံနဲ့ဧဝလိုမကြဆင်သွားဖို့ဖခင်စကားနဲ့တည်ရမယ်ကိုခန္ဓာဖြစ်တဲ့ခရစ်တော်ရဲ့မိသားစုထဲမှာကျွန်တော်တို့ပြေးဝင်ဖို့လိုတယ်။မရင်ဆိုင်ပါနဲ့။နတ်ဆိုးကိုဖြေရှင်းဖို့မကြိုးစားပါနဲ့။နတ်ဆိုးကိုအောင်ဖို့လည်းမစဉ်းစားပါနဲ့။အောင်စရာလည်းမလိုဘူးအောင်ပြီးသားပဲ။အာမင်။အောင်ဖို့ကြိုးစားစရာမလိုဘူး။သင်ဟာဖခင်စကား၌တည်ပါခရစ်တော်ရဲ့ကိုခန္ဓာထဲမှာနေပါ။သင်ဟာမာနတ်ကိုအောင်ပြီးသားဖြစ်တယ်။ဒီနေ့ဧဝါကကြဆင်သွားတယ်ဆိုတာဖခင်ရဲ့ထောက်ပံ့ခြင်းမရှိလို့လည်းမဟုတ်ဘူး။ဖျက်မြောင်းလားမရှိလို့လည်းမဟုတ်ဘူးသူ့ကိုကာကွယ်ပေးနေတဲ့ဖခင်ရဲ့မျက်နှာသာမရှိလို့မဟုတ်ဘဲနဲ့ဖခင်ပေးထားတဲ့အသင်းတော်ဖခင်ပေးထားတဲ့အတိုင်းအဝိုင်းဖခင်ပေးထားတဲ့နော် community ကိုသူကစွန့်ပြီးမှတယောက်တည်းရင်ဆိုင်တဲ့အခါမှာသူကြဆင်သွားတယ်ညီမတို့အသင်းတော်ဆိုတာဖခင်တင့်ကိုပေးထားတဲ့ favor တစ်မျိုးဖြစ်တယ်အာမင်အသင်းတော်ဆိုတာဖခင်တင့်ကို favor ပေးထားတာအကာအကွယ်ပေးထားတာဆိုတော့နတ်ဆိုးမှလည်းနတ်ဆိုးရဲ့ဘာရှိလဲဆိုရင်နိုင်ငံရှိတယ်။သူတို့ရဲ့လက်ပတ်အနေနဲ့အထုံးဖွဲ့လေးရှိတယ်။အစင်စင်တတ်မှတ်ချက်ရှိတယ်။နတ်ဆိုးအကြီးကနေအငယ်အစင်စင်ရှိတယ်လို့နတ်ဆိုးနဲ့ဆိုင်တဲ့အုပ်ဆိုးစီမံခြင်းတွေဒီမြေကြီးပေါ်မှာရှိတယ်။တစ်ဖက်မှာလည်းပဲဘာရှိလဲဆိုဖခင်ရဲ့နိုင်ငံနဲ့ဖခင်ရဲ့စီရင်အုပ်ဆိုးခြင်းကဒီမြေကြီးပေါ်မှာယနေ့တည်နေတယ်။ဆိုတော့နတ်ဆိုးရဲ့နိုင်ငံနဲ့ဆိုင်တဲ့စီရင်ခြင်းအထုံးဖွဲ့တွေကိုကျွန်တော်တို့ကအေးဝလို့တတိပုဂ္ဂလရင်ဆိုင်လို့မရ။တတိပုဂ္ဂလရင်ဆိုင်ရေးကျွန်တော်တို့သက်သာကြဆင်းစရာရှိနိုင်ငံဆိုတဲ့အစီရင်ခြင်းအထုံးအဖွဲ့ကိုနိုင်ငံဆိုတဲ့စီရင်ခြင်းအထုံးအဖွဲ့နဲ့ပဲရင်ဆိုင်ရနိုင်ငံနဲ့ဆိုင်တဲ့စီရင်ခြင်းအထုံးအဖွဲ့ကိုတတိပုဂ္ဂလရင်ဆိုင်ရင်တင်းနဲ့ကျွန်တော်ကြဆင်းစရာရှိအဲ့တော့ဘဝမှာရင်ဆိုင်ရတဲ့ဒီစုံစမ်းနောက်ရှေ့ခြင်းတွေဆိုတာတတိပုဂ္ဂလရင်ဆိုင်ရမယ့်အရာမျိုးပဲ ਨੇ ကျွန်တော်တို့မှာရှိတဲ့မိသားစုကျွန်တော်တို့မှာရှိတဲ့အသင်းတော်အင်္ဂါချင်းဒီထုံးဖွဲ့ခြင်းနဲ့ကျွန်တော်တို့ကဆိုင်ပြန်တန်းလာရမှာဖြစ်တယ်။နိုင်ငံကိုနိုင်ငံနဲ့ပဲဖြည့်ရှင်ရတယ်။အစိုးရကိုအစိုးရနဲ့ပဲဖြည့်ရှင်ရတယ်။ဆိုတော့အစိုးရကိုစစ်သားကဖြည့်ရှင်ပြဿနာရှိတယ်။နမူနာပြောပြ။နတ်ဆိုးနဲ့ဆိုင်တဲ့အစိုးတရားပြုခြင်းအရာကိုကိုကဖျားရဲ့နိုင်ငံတော်ထဲကစစ်သားတယောက်အနေနဲ့သွားရင်ဆိုင်ပြဿနာရှိတယ်။ညီမတို့မရဘူး။ဒါဆိုရင်ဘာနဲ့ဖြည့်ရှင်နတ်ဆိုးနဲ့ဆိုင်တဲ့အစိုးတရားပြုခြင်းဒီမြေကြီးပေါ်မှာရှိနေတာကိုကျွန်တော်တို့ရင်ဆိုင်ဖို့ဆိုတာကျွန်တော်တို့မှလည်းအစိုးတရားပြုနေတဲ့နိုင်ငံတော်တစ်ခုလိုအပ်တယ်။ဒီစီရင်ချက်အထုံးဖွဲ့နှစ်ခုရင်ဆိုင်မှပဲဒါဟာရှင်ပြန်ခြင်းဖြစ်တာ။ကျွန်တော်ကတိပုဂ္ဂလစစ်သားတယောက်အနေနဲ့နတ်ဆိုးရဲ့နိုင်ငံကိုသွားပြီးမှရင်ဆိုင်ရင်ဘာလဲနတ်ဆိုးကကျွန်တော်ကိုဖုတ်ဖုတ်ချင်အောင်လုပ်လိုက်မှာပေါ့။ညီမတို့နတ်ဆိုးကတယောက်တည်းတင့်ကိုအလုပ်လုပ်နေတာမဟုတ်သူမှလည်းအထုံးဖွဲ့ရှိတယ်လို့တင်နေကျွန်တော်လဲအထုံးဖွဲ့လိုအပ်တယ်ဒါကြောင့်အေးဝါဟာတူးချင်းဆိုင်ရာနဲ့မာနတ်ကိုရင်ဆိုင်ရမှာမဟုတ်ဘဲနဲ့သူ့ရဲ့ကိုယ်ခန္ဓာဖြစ်တဲ့သူ့ရဲ့စိတ်အပိုင်းဖြစ်တဲ့သူ့ရဲ့အင်္ဂါချင်းဖြစ်တဲ့အာဒံကိုပြေးဝင်ပေါင်းဖက်ပြီးမှ
ရင်ဆိုင်ဖို့ဖခင်အလိုရှိတာဖြစ်တယ်။ဒါကြောင့်ဖခင်တင့်ကိုမျက်နှာလွှဲတဲ့အချိန်မှာယုံတော်တို့အပြစ်ကြောင့်ဖြစ်တယ်ဆိုရင်တော့နောင်တရဖို့ဖြစ်တယ်။ယောသတ်စုံစမ်းခြင်းခံရတဲ့အပြစ်ကြောင့်မဟုတ်ဖခင်ရဲ့ယူပါယုံကြောင့်ဖြစ်တယ်။တင့်ပေါ်မှာဖခင်ထားတဲ့ယူပါယုံကြောင့်တင့်ဟာစုံစမ်းခြင်းခံရတဲ့အချိန်တွေရှိမယ်။ဖခင်တစ်ခင်မသိသလိုနေပေးလိမ့်မယ်။အဲ့ဒီလိုမသိသလိုနေတဲ့အချိန်မှာတင့်ကြောက်ရွံ့ဖို့လည်းမဟုတ်ဘူး။နော်ရှက်ကြောက်ဖို့မဟုတ်ဘူးဆိုးရုံဖို့မဟုတ်ဘူးပြိုပြက်သွားဖို့လည်းမဟုတ်ဖခင်ကိုယ်ကိုထားပြီးတဲ့ favor ကလုံလောက်ပြီးသားဖခင်မှာထားတဲ့စကားကအဖြေရှိပြီးသားနတ်ဆိုးကိုနိုင်ဖို့နီလန်းကလည်းရှိပြီးသားဖခင်ကိုယ်ကို favor ပေးထားတဲ့အသင်းတော်ကလည်းကိုယ်မှာရှိပြီးသားဖြစ်တဲ့အခါမှာကျွန်တော်တို့ကအသင်းတော်နဲ့အသက်ရှင်ဖို့လိုတယ်အတိပုဂ္ဂလဘယ်ဟာကိုမှမဖြေရှင်းပါနဲ့မိသားစုလိုက်ဖြေရှင်းပါအသင်းတော်လိုက်ဖြေရှင်းပါပြီးရင်လုပ်ငန်းထဲမှာတွေ့ကြရတဲ့ပြဿနာလားအမိစားပြဿနာလားကျွန်တော်ဝိုင်းဝန်းဖြေရှင်းပေးပါရစေမြဝေခန်းစားပြီးတော့ပြောတာပါကြီးစားလိုက်ရှာပေးပါလို့လာမပြောနဲ့ပေါ့ဆိုတာကလူတိုင်းမှာပြဿနာရှိနိုင်တယ်ဒါကြောင့် favor လို့ပြောတဲ့အခါမျက်နှာသာလို့ပြောတဲ့အခါမှာညီကောင်မောင်တို့ positive favor ဖရားတင်ပေါ်မှာထားပြီးသားအဲ့ဒီ positive favor ကြောင့်အပေါင်းလက္ခဏာဆန်တဲ့ favor ကြောင့်တင်ဒုက္ခမရောက်ဖို့တင်ပြဿနာကြီးစွာမတွေ့ရဖို့ဖရားကတင်ကိုမျက်နာပြန်လွဲရတဲ့အချိန်တွေရှိတဲ့အတွက်ဖခင်မျက်နာလွဲခြင်းသည်တင်အကျိုးနည်းဖို့မဟုတ်အကျိုးတာ၍ကြီးဖို့ပဲဖြစ်တယ်။ဖခင်တင်ကို negative အခြေအနေတွေနဲ့ပေးတွေ့ခြင်းသည်ဖခင်တင်ကိုစွန့်ပစ်လိုက်တာမဟုတ်ဘဲနဲ့တင်ရဲ့အထဲမှာရှိတဲ့ခရစ်တော်ရဲ့သဘောခရစ်တော်ရဲ့အနှစ်သာရခရစ်တော်ရဲ့ထင်ရှားခြင်းဟာတိုးပွားလာဖို့ဖြစ်တယ်။ယောသကနေ့တိုင်းဖခင်ရဲ့စကားထဲမှာအသက်ရှင်နေသူ့အထဲမှာဖခင်ကတိုးပွားစေနေတဲ့အရေးချင်းရှိတယ်အဲ့ဒီချင်းကယောသတ်ထဲမှာကြီးထွားလာတဲ့အခါမှာရှင်ဘုရင်ဖြစ်တဲ့နေ့သူ့အကိုတွေသူ့ရှေ့ကိုပြန်ရောက်လာသူ့ကိုရောင်းစားခဲ့တဲ့သူတွေသူ့ကိုဒုက္ခပေးခဲ့တဲ့သူတွေသူ့ကို negative လို့မြင်ခဲ့တဲ့သူတွေအားလုံးသူ့ရှေ့ကိုပြန်ရောက်လာဆက်စချင်းမှာတော့သူ့ရဲ့အတ္တနဲ့သူဖြည့်ရှင်မိတယ်ဒါပေမဲ့သူပြောင်းလဲသွားတယ်ငါ့ကိုဒီမှာရှင်ဘုရင်ဖြစ်ဖို့ငါ့ကိုအရင်စေလွတ်တာသာရဖျားဖြစ်တယ်သူ့ထဲမှာခရစ်တော်ရဲ့သဘောတွေရှိပြည့်နေတယ်သူ့ထဲမှာယောသတ်ရဲ့ထဲမှာခရစ်တော်ရဲ့စိတ်တော်တွေရှိနေပြီ။ဒီညီအကိုတွေကိုသူကဘွေမယူတဲ့အပြင်ဒီညီအကိုတွေသူ့ပေါ်မှာဆက်ဆံခဲ့တဲ့အရာတွေကိုသူကလက်စားမချေတဲ့အပြင်ကိုသူနဲ့ဆိုင်တဲ့အမွေသူနဲ့ဆိုင်တဲ့ချမ်းသာသူနဲ့ဆိုင်တဲ့လွတ်မြောက်ခြင်းကိုသူနဲ့အတူခံစားစေတယ်။ဒီနေ့ကျွန်တော်တို့ကိုဘုရားသခင်ပြင်ဆင်နေတယ်ညီကောင်မတို့တင့်ဟာခရစ်တော်နဲ့အတူစိုးစံဖို့အတွက်ရှေးမဆွကလေးကရွေးချယ်ခြင်းခံရတော်သူဖြစ်တယ်။တဲ့ခရစ်တော်နဲ့အတူဖခင်ရဲ့နိုင်ငံတော်ကိုအမွေခံဖို့ဖခင်ခွဲခန့်ထားတာဖြစ်တယ်။သို့တော့တင်းနဲ့ကျွန်တော်ဟာယနေ့ယောသတ်ကဲ့သို့ပြင်ဆင်ခြင်းဆိုတဲ့လမ်းကြောင်းထဲမှာတင်းနဲ့ကျွန်တော်ရှိနေတယ်။ဖခင်ကမျက်နာလွဲပြီးကျွန်တော်တို့ကိုတိုးတက်စေနေတယ်၊ရင့်ကျက်စေနေတယ်။အချိန်တိုင်းမှာကျွန်တော်တို့ကဖခင်စကားကိုဆွဲလန်းပြီးဖခင်စကားထဲမှာအသက်ရှင်ဖို့ဖြစ်တယ်။ဖခင်မျက်နာလွဲခြင်းသည်ဖခင်ကျွန်တော်တို့ဆွန့်ပြစ်ခြင်းမဟုတ်ဘူး။ဖခင်ရဲ့မျက်မှောက်တော်ဆိုတဲ့အရာဟာအချိန်တိုင်းအမြဲတမ်းတသမတ်တည်းကျွန်တော်တို့နိုင်ရှိခြင်းမရှိလိမ့်မယ်။ဒါပေမဲ့ဖခင်ရဲ့အနှစ်သာရကတော့ကျွန်တော်အထဲမှာအစီအမြဲတသမတ်တည်းရှိတယ်။နေအေးသောအချိန်သာရရှင်ဖခင်သခင်သည်ဥယျာဉ်သို့လာတဲ့အချိန်ရှိတယ်။နေအေးတဲ့အချိန်။ဒါဆိုရင်ကြံတဲ့အချိန်ကြံတဲ့အချိန်မှာဥယျာဉ်ထဲမှာဖခင်မျက်မှောက်မရှိဘူး။ဥယျာဉ်ထဲမှာဖခင်ရဲ့အကြည့်ရှုမရှိဘူး။ကြံတဲ့အချိန်မှာဖခင်သည်ဥယျာဉ်တော်ကိုမျက်နာလွဲထားတယ်လို့ပဲကျွန်တော်တို့အသက်တာကိုဖခင်မျက်နာလွဲထားတဲ့အချိန်ရှိမယ်။တို့တော့လေအဲ့ဒါဖရားဆွမြခြင်းမဟုတ်ဘူးဖရားရဲ့အကွက်အကာထဲမှာတင်တဲ့ကျွန်တော်နေထိုင်ရင်လုံခြုံတယ်ဖရားတခင်တဲ့မှတ်ထားပြီးတဲ့စိတ်ဆက်ထားပြီးတဲ့ထုံးဖွဲ့ထားပြီးတဲ့အသင်းတော်နဲ့ကျွန်တော်အသက်ရှင်ခြင်းထဲမှာတွာလာလို့ရှင်ကျွန်တော်ရဲ့ဝိညာဉ်စိတ်ခန္ဓာလုံခြုံခြင်းရှိတယ်ဒါအရေးကြီးတယ်ဆိုတော့ဥယျာဉ်ထဲမှာကျွန်တော်တို့ခွဲခြားနားလည်ရမယ့်အရာကဖရားမျက်မှောက်တော်ဆိုတာ24နာရီအမြဲတမ်းရှိတဲ့အရာမဟုတ်တလို့တပတ်မှာ9ရက်လုံးရှိတဲ့အရာမဟုတ်ဘူးဒါပေမဲ့ဥယျာဉ်ထဲမှာအမြဲတန်းရှိတဲ့အရာကပါတယ်ဖခင်ရဲ့အသက်ကတော့အမြဲတမ်းရှိတယ်ဖခင်ရဲ့အစီအနှစ်ကတော့အမြဲတမ်းရှိတယ်ဖခင်ရဲ့အနှစ်သာရကတော့ဥယျာဉ်ရဲ့အလယ်မှာအမြဲတမ်းရှိတယ်အသက်ပင်ရဲ့အတီးဒီယနေ့တင်တဲ့ကျွန်တော်ထဲမှာရှိတယ်ခရစ်တော်ဒီကျွန်တော်တို့ထဲမှာနေ့ရက်တိုင်းတည်နေခြင်းဒီကျွန်တော်မွေးလျော်ခြင်းဆက်ဆံခြင်းနဲ့အဲ့ဒီအသက်နဲ့တိုးပွားပြည့်စုံဖို့ဖခင်အလိုရှိတယ်ဒါလေးကိုဝင်ကားပြီးမှဒီကကြီးကမောင်တွေကိုဖခင်ရဲ့မျက်နာနဲ့ပတ်သက်ပြီးမှဝေမပေးခြင်းတာဖြစ်တယ်ဖခင်ကောင်းရှိပါစေ